ဖေအင်းရှင်းမှာဦးလေးတာကြီးရောက်နေတယ်ဟေးတာခေဘာဖြစ်ပြလာပြန်ပြီလဲသမီးရဲ့မသိဘူးလေအမေကအဖေကိုနှိုးခိုင်းလို့သူ့ချင်တော်မလို့အပြင်ကိုထွက်သွားပါလေအဲကဲမှာတော့တာခေကိုတွေ့လင်တွေ့ချင်းတာခေကဘာဖြစ်ပြန်ပြီလဲကွာဟိုးဟိုးဝတ်သားမိပေါ့ဆရာရဲ့ဟာမင်းခုဒီမပေါ်သေးဘူးလားပေါ်လို့မရဘူးဆရာကြီးမနက်3နာရီလောက်ကအဲ့ဒီဝမ်မာကြီးကိုပေါ်ဖို့အကျိုးနဲ့ချီပြီးလှဲထားတာအောင်နေကလေလက်ပတ်ချောင်းကိုလှမ်းနေလဲထိုးဝမ်မာကြီးကရုံးသုံးကားခုံထားတာပဲခြိထားတဲ့ကျိုးလည်းပြက်ဂျက်ကောင်းလည်းမထီဘူးဆရာကြီးဝမ်မာကြီးကခြံခုံထွက်တွေ့သည်မြလူကိုပတ်တာပဲခြံဝါးကဝလုံးလေးနဲ့အတင်းဖြက်စီပြတယ်ဘသူမှအနာကတ်လို့မရဘူးသူ့သားနာကတ်တဲ့သူမလွယ်ဘူးဆရာကြီးအရန်တောင်းချင်နေတာဒါနဲ့ဆရာကိုလာပြောတာဟွန်းတာကြီးစကားကြောင့်သူထောင်းနဲ့တော့ပါပါလိမ့်။ဝတ်သက်လုပ်ငန်းကိုအနှစ်20ကျော်လှုပ်လာပါလေတပည့်လက်သားတွေဒီလောက်ထိညံ့ရပါမလားလို့မကျင်မနဲ့ဖြစ်သွားတယ်။ဒါကြောင့်တာကြီးကိုမျက်မှောင်ကျုံလေးသံမှမာနဲ့မင်းသိညံ့နေကွာ။တိရစ္ဆာန်တကောင်ကတော့မနိုင်ဘူးစရာ။ငါဘမမျက်နှာလွှဲလို့ရတယ်။ဟွန်းလာလာဘမလည်းဒီဘမကြီးအဲ့ဒီလိုပြောပြီးပစိုးတူတူပြင်ဝင်ပြီးအိမ်ပေါ်ကဆင်းနေပါလိမ့်။မျက်နှာကောင်မရပဲနဲ့ဖနှောက်ရွားတဲ့တာကီလည်းနောက်ကနေကုတ်ကုတ်လေးလိုက်လာတာပေါ့ဝမကြီးကသူ့သားကြီးကလည်းမခွာပါဘူးလှဲ့ပတ်ဝန်းရံစောင့်ကြံ့နေပါလေတစုံတစ်ယောက်ကဝင်ဖမ်းမဲ့ဟန်ပြင်လိုက်ထိုးနဲ့တိုက်ခိုက်ဖို့ရှူရှာရှူရှာဖြစ်နေပါလေဒါကြောင့်ဘသူမှအကမရပါဘူးဗမလဲဝတ်ထိုးတယ်လားငါ့ကိုပေးကြော်မင်းကအောင်တင်းလက်ထဲမှာလှံကိုယူရသူ့ကိုပေးလိုက်ပါလေလက်ထဲကလှံကိုချိန်ဆကြည့်ရင်ဝမကြီးကိုစူးစိုက်ကြည့်နေပါလေတစ်ချက်တည်းပွဲချင်းပြီးမှနေရာကိုစိတ်ထဲကရွေးချယ်နေပါလေ။အဲ့ဒီချိန်မှာဝမကြီးဟာသူ့သားကိုလှက်ပတ်နေရာကရက်သွားပါလေ။သူနဲ့ရင်ဆိုင်လောက်မှာပဲခေါင်းမော့ပြီးနေပါလေ။မို့အစ်နေတဲ့မျက်ခွန်တွေကြကမျက်လုံးနှလုံးကညှိုးငယ်လျက်တောင်းပန်တိုးရှိုးတဲ့အကြည့်တွေနဲ့သူ့ကိုငေးကြည့်လို့အဲ့ဒီနောက်လေးတွက်တဲ့ခြေလမ်းတွေနဲ့သူ့ရှိတဲ့တဲ့ရောက်လာပါလေ။တိုက်ခိုက်လို့တဲ့ဟန်လဲအလင်းမရှိပါဘူး။သူနဲ့လက်တကန်အကွာလုံးမှာမြေပြင်ပေါ်မှာဘုံကနေလက်အိပ်ပြလိုက်ပါတယ်။ဒီမြေကွင်းကိုမြင်တော့သူ့ရင်ထဲမှာဘလို့ပြောရမလဲပြဆုတ်တက်လာပါတယ်။တချိန်တစ်ခါမှမဖြစ်ပေါ်မခံစားဘူးတဲ့ဝေဒနာကိုခံစားရပါတယ်။မြေဝန်းကမြေအီတီတောင်ဝေ့လာပါတယ်။လှံကိုမြောက်ကချိန်ရွယ်ထားတဲ့လက်တောင်တစ်စက်စက်တုံနေပါတယ်။အတော်ကြီးကြောင်အံ့ဩစွာငင်းငိုက်ပြီးမှဟင်းကနေတပ်ပြင်းရှိကြီးမှုန့်လိုက်ပြီးလှံကိုဝက်ချန်တော့ပြလိုက်ပါတယ်။ဟေးတာကြီးဒီဝတ်သားမိကိုဘေးမဲ့ပြေးလိုက်ပါကွာပြီးတော့ငားရင်ရှိမြေကွက်လက်မှာခြံနဲ့အမိုးနဲ့ကြကြနနထားပေးမင်းမမခင်ကမင်းငားခိုင်းတာလို့ပြောငါ့ကိုမင်းရွာဦးကျောင်းဆရာတော်စီတွားတယ်လို့သာပြောလိုက်တော့ဟေးတပိတ်ကိုပူလျက်ခြံထဲကိုကြော်လှမ်းလာတဲ့ဦးစင်ပဏိတာဟာအိမ်ပေါ်ကိုမကြော်သေးပဲရက်တန်နေပါလေအဲ့ဒီနောက်အင်ရှိတဲတလုံးစီကိုသူတဖြည်းဖြည်းတိုးလာပါလေဒဇမိန်အောင်မှာရက်ပြီးတော့ခြံထဲကြည့်လိုက်ပါလေအစာခွက်မှာဥကောင်းထိုးပြီးအစာစားနေတော့ဝတ်သားမိဟာဦးစင်းကိုမြင်လို့လားမသိဗျာနူးလိုလိုခေါင်းမော်ပြီးစူးစမ်းနေပါလေဦးစင်းကသေချာကြည့်ပြီးတော့တကမာကြီးတကမာကြီးမြင့်တာဟာအင်မတန်လေးနက်မှုမြတ်ပါတယ်ဦးစင်းလည်းတိတ်ကိုတန်ဝေကရတယ်အမြင်မှန်ရအောင်တကမာကြီးအသက်နဲ့လဲပြီးတရားပြခဲ့လို့ဦးစင်းရဲ့ကျေးဇူးရှင်လို့အတိမတ်ပြုပါတယ်ဦးစင်းအသက်ထက်ဆုံးလူဝတ်မလဲတော့ဘူးလို့တကမာကြီးတို့သားမျိုးကတိပေးတယ်ရှိကဦးစင်ပြုသည်မြကုသို့အဖို့ကိုတကမာကြီးတို့တောင်းပြီးကိုအမျှဝေပါတယ်တာတုအနုမောဒနာခေါ်တော့လို့တိုးညင်းစွာဆုလိုက်ပါတယ်ဝမကြီးကခေါင်းမော်ထိုင်းတကွကွနဲ့အတန်ဖြွက်လာပါလေတာတုခေါ်နေတာလားဘယ်သူမှမသိတော့ပါဘူးဒါကတော့ဝမကြီးရဲ့မေတ္တာဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ